ปัญญาชีโอ้กองเปียวอย่างกองเปียวกองเปียวเนาะปัญญาชีหนูมาบลาวชีเอ๊ะอยู่ไหนอยู่ในไล่ปัญญาชีเอ๊ะกองเปียวกองเปียวเปียวเปียวงาพูสวยเอ๊ะงาพูมีบ่อ๋อเมียโยมมาเลยเนี่ยเจ๊ดาเนาะมาเนี่ยบ่อ๋อซะล่ะว่างาพูสวยบีอี้
30 di desa. Ini jangan dari itu mutia pula. Iya kemarin. Warna bau. Oh bau di kemarin. Ada di biomen. Jo jo di biomen. Oh ada. Aku udah nggak punya tadi. Ah. Ini apa bau? IPB boy ya. Ah. Lilo. Ini apa IPB nak kamu ini nak kamu. IPB. Apa IPB mau jalan? Eh, ada nggak aku tuh ambil jiwa. Eh. Eh, ada kemarin. Okay, so, mình bắt đầu nhà sắp biểu, sắp biểu lên nát không, sắp biểu. Bên nhà đều luôn trong sắp biểu bảo. Đi nhà tinh chất, ngã ưu đi trong biểu nhà. Ngã ưu đi, ưu đi à bà, vô lại. Ngã ưu đi rồi kìa nó, áo sắp phụ. Đấy còn cha thân, cha thân. Áo sắp phụ nhà, áo sắp phụ. Cái này thì là khá quá mà cha. Xong đến lần. Ông thế này thì đến đến ngủ chi bi vậy hả? Chi bi vậy rồi, còn nà lấy đã rồi. Cũng là chân đó, hiểu không? Áo sắp phụ. Ấy, áo sắp phụ kìa, áo sắp phụ. Aku, aku mah, aku ni. Baiklah, terima kasih. Eh, okay. Aku semua terima kasih. Eh, betul. Ni bau mian apa? Ni puna ini ada ni. Mian uli aku suruh bayar. Mian apa? Kalau dah dulu jawab. Mian apa? Kalau mian. Eh, ngau mian. Ini apa? Kalau dah lama dah lebih jam. Mana laksa? Mian apa? Mian siapa? Mian apa? Mian apa? มีอะไรเนี่ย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 เ
ကောင်းကောင်းမပြန်ပေးပါရှင်းရှင်းလေးဩမှန်ငါမိတာရှင်းရှင်းလေးမြန်မာပြည်ရဲ့ရေနံနဲ့ဘယ်နေရာမှာအများဆုံးရှိတယ်အများဆုံးရှိတယ်ရှင်းနေလားဟေးကြောင်ရောရောင်ရောဟဲ့ငါတို့နေတိကဘူးရှာเอ๋ดีด้วยจั่วตัวฮะไอ้ด้วยติเสียงอาจารย์เสี่ยงเนี่ยเสี่ยงว่าแล้วเสี่ยงเนี่ยเสี่ยงจริงอ่ะยินดีอ่ะนี่มาเด้เอ็งน่าได้ลงตีเนาะว่าโหลมีมานายงานว่าล่ะเนาะอ๋อล่ะเนาะว่าโหลซีป้ายล่ะเนาะอ๋อลงเนาะว่าโหลอีโจ้ตะคู่มามีป่าวอ๋อมีมาถ่ายนี่แหละมีมาตูมีมานายงานตาดิอีโจ้ตั่วป่าดิอ๋อเนี่ยมีมาบีบีว่าดิမိမာစာဒီဝါစာမိမာစီကဒီဝါစီကဟမ်အာညမာမင်းကလေးဒီဝါမင်းမအဲ့ဒါတော့မရဘူးအဲ့ဒါတော့မရဘူးကျန်တာထီရင်ထီအဲ့ဒါတော့မထီနဲ့နောက်ဆုံးတစ်ခုရတော့ကြောင်မင်းရောမင်းကပညာရန်တက်တယ်ဆိုတော့မင်းနဲ့ငါမေးခြင်းမေးလိုက်မေးလိုက်ရောပညာပြတယ်ရောပြတယ်နိုင်ငံမှာခေအစားဆုံးတစ်ချင်းတစ်ပုံပြောရအေးပြောတော့ခေအစားဆုံးတစ်ချင်းလားရဲတော်မတိပြီတော်လေတိုက်ပွဲမှာရှိတဲ့ပုံတွေကို Facebook မှာ share ပေးမယ်။ဟုတ်ကဲ့ဘုန်းကြီးဘုန်းကြီးသိတဲ့ပုံတွေ Facebook မှာ share ပေးမယ်ကျွန်တော်။နောက်ကရပုံလေးတွေလို့။ညမ share ရ360တော့ထည့်သွားမတာမလားဆိုတော့ဟာဒီကဒီမတာလေ။မင်းတို့ကြည့်ရမပုတ်ခင်ကလေးကချက်သေးမရှိတော့ဘူး။ဟေးနောက်ဘုန်းကြီးတွေကဘုန်းကြီးတွေကြီးတွေဘုန်းကြီးတွေဘုန်းကြီးပေးမှမရပြီကွာ။ဟာဒီငါယူမှာဒီငါရဲ့เตเรมตาซีอ่ะดิมันไม่ย่าหาโหลุกจักพี่น้องก้าวโหลน้ามาบาเลยอย่างนี้ตอบพี่ตอบพี่อย่างนี้หาจริงอย่างเนาะมีโนดิซ่าแปะกันเนี่ย
မြန်မာနိုင်ငံသားတစ်ခုမှအကောင်းမအောင်မရှိဘူး။ဟိုကောင်လည်းတမတော်စော်ကား၊ဟိုကောင်လည်းတမရစော်ကားနဲ့မင်းတို့တွေ။မင်းတို့တွေရောခုမြန်မာနိုင်ငံကြီးကဘာနဲ့ရေမောင်တန်းတော့မှာ။ကဘာနဲ့ဒီရေမောင်တန်းမဲ့။ကဘာနဲ့ဒီ။လုံးဝရေမောင်တန်းတော့မှာ။ကြီးစရာတော့မှာ။ခရ။ရေမောင်တန်းတော့ဟိုကလေးကတော့ပြောမလို့မြင်ရလေ။ဘာလို့ခုကလေးကတော့ခုမှစတော့ပဲရှိသေးတယ်လေဒီမှာအစွားတင်နေတာတို့လေလူရှင်တော်လုံးလို့ပဲတော်တော်ဝေးတယ်လို့ပြောတယ်ဘာဝေးလို့လဲဆိုတော့ငါမင်းတို့ပြောပြမယ်အားပြောမှာအမေရိကန်နိုင်ငံအေးအမေရိကန်နိုင်ငံမှာဖြစ်ပေါ်ရတဲ့58ခုနဲ့မှာအဲ့ဒါကတော့ကျုပ်တို့တတ်သွားတယ်ပထမဆုံးကျုပ်တို့တတ်သွားတယ်အမေရိကန်လွတ်လိုက်တာအားပြောမယ်နားတော့အေးနောက်လင်းနေကြတယ်အေးငါတို့မြန်မာနိုင်ငံအေးဘာဖြစ်သူ့ဘာသူတတ်သွားတာခုနေမစင်းသေးဘူးသူ့ဘာသူတတ်သူ့ဘာသူဟဲ့ဟဲ့အဘကြီးတို့တတ်တာလေပါတက်တာလေဟိုဟာလေကျန်တဲ့မစင်းမှုဆိုတတ်သွားတယ်ကြာလို့ငေါင်းကြီးကနေမစိုးတော့ပြောင်းဟဲ့ဟဲ့ဟဲ့ပေါ့ရမလားသူပြောတာတမမပြောဘူးဟောလောက်ပါပါပါသူဒါအာကကကအလူလူလေးလည်းလာအာချာချာရောင်းရောင်းမင်းတို့ကဘာလည်းမသိဘူးကွာမကောင်းလို့မပြောကြပါနဲ့ဟုတ်တို့တွေလွတ်တော်ကြီးရှိတယ်ဟုတ်တယ်လွတ်တော်လွတ်တော်ကြီးအကြောင်းဘုံဆောင်မဲ့လွတ်တော်ကြီးလွတ်တော်ကြီးတော်မှာတို့ဝင်ကြီးတွေငါတို့ပြည်သူတွေအတွက်ပါဇက်ကအမြောက်ထွက်ပြီဒီလောက်ဆွေးနွေးနေပြီဟာပါဇက်ကအမြောက်ထွက်တယ်ငါဆွေးနွေးတာဟဲ့ဘာလို့ရှိအောင်လဲဘာကြီးอ่ะဘာကြီးอ่ะဘာကြီးอ่ะငါကောင်းပြောနေတာဟောမြင်းမိကဆွေးနွေးတာဟုတ်ပါတယ်ဒီကကြက်နေလုံးလေးတွေမဲပြီးတော့မလုံမရနဲ့ကိုယ်ရောကားရဲ့တိုးဆိုတော့ပုစုပစက်တွေအိပ်ပြောနေတာဟာကြာလို့ရှိရင်မင်းတော်မှာမြောက်ကမဖြစ်တော့မယ်โอ้ยทําไมเป็นแบบนี้ครับเนี่ยไม่อยากจะไปไหนนะบ้านเนี่ยฉายกว่าบ้านเราตะหน้าเลยกว่าไอ้เหี้ยเนี่ยจ้องเนาะเปลี่ยนไปเลยขยอเล็กๆช่อละเนเน่ๆเนี่ยอ่ะบาพี่เจอกันแล้วเจอพี่ซะมินี่ขอมั้ยมินี่มินี่ขอขอๆมินี่ตะลงขอล่ะเมตะมี่ขอหมดซะตลอดไปขอรู้เนี่ยถ้าสมมุติว่า2ล้านรอบที่จะซินซาอยู่ลุกมินี่มี่ขอมินี่ขอผม2ล้านรอบซินซาพี่ลุกครับอ๋อเนี่ยดูอะล่ะไม่ซินซาได้งาไม่รู้ซินซาโอเคဟုတ်ပါတယ်ကာရဲ့နာမည်ကိုညီအောင်ပြောနေတဲ့ဟောခေါ်လိုက်နားထောင်လိုက်နော်ကြားလို့စားတာကလားတော်စဉ်းစားတာနော်တေချာနားတော့အားနားထောင်ပြောမိမရေနားအောင်ဟာမရိုင်းမှဖြစ်မှာတော့မရိုင်းလားလုံးကြပါဦးလုံးကြပါဦးစေမရိုင်းလားမင်းသမီးစဉ်းစားတာနားလားတယ်မင်းသမီးပေါ့ခေါ်တော့မိမငါလည်းစဉ်းစားနေကြရတာဖြစ်သွားမင်းသမီးမိမရှောက်ပြောင်ကြလောသားကြီးရင်မင်းပို့လိုက်ရအောင်ပဲလေမင်းသမီးမင်းတို့လည်းသူ့ရင်ယောက်ျားလေးလေမန်းနဲ့လာရဲ့လေ။ဟာမင်းတို့ကကောင်းပြီမရှိအောင်။ဟုတ်ပါ။အားပြောမှကျန်တယ်။ပြောပါဦးကြောက်ပါလေ။ကြောက်ပါလေဘာဘာ။ကြာမင်းခေါ်တာနေရောရောမင်းမဲခေါ်တော့။ဟုတ်ပါလေ။မင်းပြောင်းလာတော့ကြိုက်ပေါ့မဲခေါ်တော့။ဒီကို comment ဆိုတော့ကမင်းကဘာစကေးရှိလို့ဘာစကေးရှိလို့ရောအမေမင်းကဘာလုပ်တာလဲ။ချောက်ကုန်ပြီရော။အားလို့တပါရှိွားရှိတာ။ဟာ။ပါရှိွားရှိမင်းတပါရှိဆိုးလေခင်ဗျားတို့ပဲတက်နေတယ်ဒီတော်တော်တော်လို့မလုံးနဲ့မလုံးနဲ့ရှင်နဲ့ပတ်ဆံရပေါ့ရှင်နဲ့ပတ်ဆံရှင်နဲ့ပတ်ရှင်နဲ့ပတ်ရှင်နဲ့ပတ်ဟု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 တ်ရောင်ကုန်ဇာတိယုတ်မှန်ပေါ်တာအဲ့မှာရှင်နဲ့ပတ်တော့ရောင်ကုန်ဖြေးသေးတာကိုပေါ့ကဲပါနောက်တာပါနောက်တာပါကျွန်တော်ညီကိုညီပါရဲချင်တာပါညီကိုလေးပါညီကိုရှင်တော်တို့သူ့အလိုတော်ကိုရိုက်ရမို့ဖြေးဖြေးရိုက်ပါနွားရမင်းတို့အလောက်ချစ်တယ်ဆိုရင်ပြိတက်ကြောတက်တင်ပြလိုက်ပါဘလုံးရတယ်ပြောနေပြီတော်နေတက်တင်ပြကိုချင်းဆိုပဲမင်းရတယ်ကေမင်းရတဲ့ချင်းဆိုပါငါကတိ့ဘာမှမဟုတ်ရတယ်လန်လေးမဟုတ်တော့ရိုက်ဆိုတယ်ဆိုပြန်အောင်ပါနေပါလို့မင်းကြီးခေါ်ဆက်တာကဆိုကြောက်တော့ကြောက်ဆိုဆိုပြုံမှစောင့်နေပြီငါတော့ပြန်ဒီချာလုံးနော်ရိုက်ပါတယ်ဒီချာလုံးကေကျင်းသာဆောင်တစ်ခုလေးနာမှာချစ်လို့ချစ်လို့ဘာလဲနာမကျေလို့ကျေလို့ကျေလို့လမောင်းလေးတိုက်ပါကျေလို့ကျေလို့ကျေလာလေးနဲ့တိုက်ပါကျေလို့ကျေလို့ကျေလာဖေးသေးမှာကျေအာအာဟောင်းလိုက်တာဘာတော့လုံးနဲ့အာချပြီချပြီမင်းတို့ဒီမြားကိစ္စအိမ်မှာရှင့်ဘာနာရပါဘောလက်ထင်ကြံဒီမှာနေရာလဲဒီထဲမှာအကြီးလို့ပြီးလုံးသမ ्या ခံတာပဲနော်ဒီဦးလေလို့သူတို့ကလို့အဲ့လိုလုံးတော်လို့စိတ်ပါမောနောက်ရောက်ပြီရောတာသူ့ရုပ်ကြီးနေတာตัวแลไจ่ตาโอ้จองแกเดชอบว่ามินทมี่ขอมั้ยมินทมี่ตะแกขอตะแกขอแล้วไม่ต้องเลยมินทมี่อ่ะลาอ่ะมันโดนลาอ่ะมันโดนสั่งเงินสั่งเงินผิดเอ๊ะๆๆขอโทษด้วยแน่น่ะเนี่ยฉิกเก็บมาอตันจาตะนาบามินเย็นละปริเทศถั่วลาเก็บมามินทมี่ชอบเลยแท้แม่เปรียบสงเฮ้ดูนี่ไอ้ซอยอ่ะจาบาก็ชุบไว้ล่ะไอ้ปริเทศเนี่ยอ่ะลง
ကာယစိတ်ဓာတ်ဒုက္ခနဲ့ပြပြည့်စုံကြပါစေလို့သမီးထမင်းပြည့်စုံကပထမဦးစွာနှုတ်ဆက်လိုက်ပါရရှင်ကျော်စရာကောင်းတော့ညပါဘုရားပြည့်ဟုတ်ပါရဲ့ညာဟောအဲ့ဘာနဲ့ခေါ်တာလဲဟောအေးဦးလူဆန်းဆန်းချင်းဆိုဦးသုံးသုံးလို့ရွေးပြီးတော့ပထမဆုံးခေါ်ပုံရပါပထမဆုံးပဲပထမဆုံးရိုက်ခံလို့ဆိုရင်တည်တယ်အဲ့လိုငယ်လေးတချင်းနဲ့ထမသူ့နဲ့ဘူးမှာဖီမာခံစားရတာလေဖီမာလောက်လားရှင်းရှင်းဖီမာခံစားရတယ်ဖြစ်ဟုတ်ဘူးဘောဘူးပါသူကအဆုံးကြည့်ရတာမဟုတ်ဘူးဖီမာခံစားရမင်းကကွဲမဆန့်ငိမ့်တိုက်ရဲ့တိုက်တော့သူကဘာဖြစ်တုပ်တွေတုပ်ကြည့်တော့ပါမင်းကတော့တုပ်တွေတုပ်ကြည့်ငါစားတာဘောဘိုက်စားတာဟုတ်အေးလေစားတော့ပါအေးလေစားတော့အဲ့မှာမယုံကြည်အတောက်လိုက်ထည့်တော့ငါစားမျိုးဦးဖင်ပူနေကြီးလို့ပြောတာဟုတ်ရှင်းရှင်းလေးလေးပြောနေပါဟာလေရိုက်ဆိုတာဖင်ပူတာမြန်လာကြွားငင်္ဂလာပါမင်းသမီးရေ။ပါပါကိုစပြည့်။ကျမ်းပါပါရင်လားကိုစင်စာရေ။စားကြပါရဲ့မင်းသမီးရေ။အာဟာဟဲ့တော့မင်းသမီးတော့မချောင်းဘူးလား။မင်းသမီးလည်းစားတာပဲလား။ညာမင်းသမီးရေ။ SDD တွေပြည့်တယ်။ကိုစင်စာရေ။ဘကကိုတုံရန်လားရှင်။ငင်္ဂလာပါမင်းသမီးရေ။ကျန်းခန့်တာလို့မာပါစ။ကျန်းလားမာရဖို့ရှင်ခင်ခင်လား။အကျန်းပါ။ဟဲ့ရဟဲ့ဘဲသွားပါလေ။ဟာဒီတော့ကလည်းလို့ချောင်းနော်။နောက်ပဲဆိုမင်းသမီးကကျမ်းမာတယ်ဆိုလို့ဘယ်မှာစားလိုက်ရဲ့နိုင်နိုင်ကြီးတဲ့ကောင်လေ။ဟုတ်ပါပါမင်းသမီးရေ။ဆောင်ပါပါကိုတော်ကြီး။ဘက်ကကိုနိုင်ရလားရှင်။ဟုတ်ပါပါမင်းသမီးရေ။ဒါနဲ့မင်းသမီးကဒီနေ့ဘာသာချင်းနဲ့ပြောင်းနေပါတော့။သမီးဒီနေ့ကပြထုတ်ပြီးမဲ့တခြင်းလေးရတော့ဆရာမျိုးမကြီးရေးသားထားတော့လူကြောင့်လူကောင်ဆိုတဲ့တခြင်းလေးပဲဖြစ်ပါရဲ့ရှင်။ရှူစားပြီးတော့ကြပါ။ကြားမယ်ရ
ောမြင်ရမြင်ရကိုလေးရပါဘူးအမေအေးပြောတာဒီနေ့နိုင်မှာဖတ်ဖတ်နေရနိုင်ငံရေးပေါ်လို့နိုင်ငံရေးပုံတော့အပေါ်လို့နိုင်ငံရေးဆိုတော့ဟောပုံစံမတူတဲ့လူအဖွဲ့စီပေါင်းစီပေါင်းဆက်တိဆောက်ထားတာမျိုးပေါ်တာရဲ့ဟိုအဲ့ဒါဘူးလို့ပြောရတယ်ရှင်းအောင်လေနားလေနားလေဩတာရဲ့တားနားလေပုံစံမျိုးနဲ့ပြေရှင်းကြရမယ်ဆိုတော့ဖေဖေတို့မိသားစုကြီးကနိုင်ငံကြီးတစ်ခုပဲဖားပါတော့ကွာအာဖေဖေကဒီမိသားစုတစ်ခုလုံးအတွက်နော်ရှာဖွေကြည့်မွေးရတယ်ဆိုတော့စီဝိုင်းသမားကြီးပေါ့ကွာနိုင်ငံအတွင်းမှာရှိရစီဝိုင်းသမားကြီးပေါ့ဟိုမိမိကကြတော့ဖေဖေရှာပေးတဲ့ငွေတွေပေါ့ကွာစီမံခံပွဲရတယ်ဆိုတော့သူကတော့နိုင်ငံကြီးကိုစီမံခံပွဲရတဲ့ဆိုးရပါတာရဲ့ဟိုဒီဟိုဒီတာတိလာဒီအိမ်မှာလေဒီနိုင်ငံကြီးမှာမင်းမင်းဆိုတဲ့ဆိုးရမှုတွေပြပြဘာမှလုပ်လို့မရဘူးတာဝန်တွေဘာမှလုပ်လို့ဟောအဲ့တော့စီမိုင်းကမှဆိုးရပတ်လို့ဟောဒါတော့မင်းမင်းနဲ့ပြပြเจ้าမှာရှိတဲ့တစ်ခါလေးရှိတဲ့နားလည်းမကိုတာရဲ့ဟောအမျက်ကုန်ကိစ္စရဲ့ပါလို့နော်ဒါပေါ့မင်းမင်းအကြောဆိုနားလည်းမကိုရှိရအောင်အဲ့တော့မမနီအောင်မမနီကပြေပြောင်းဟာပါလို့သူကတော့အိမ်လုံးတော့ဘာချစ်ကြလို့လုံးဆရာရှိရတယ်အကုန်လုံးဒိုင်ခံလုပ်နေတဲ့တယောက်ဆိုပြည်သူပေါ့တာရဲ့အော်မမနီကဒိုင်ခံလုပ်ရတာပေါ့နော်အေးဒိုင်ခံလုပ်တော့ပြပြလဲကြိုက်တယ်ဟောဟာပါလေဟောပြပြလုံးဝမကိစ္စရီဘာညာရီကွာအဲ့ဒါတော့အဲ့ကူညီလုပ်ပြီးလို့ဒိုင်ခံလုပ်ပြီးလို့သဘောကျတယ်ဟိုကွာအကုန်လုံးဒိုင်ခံလုပ်ပြီးလို့ပြည်သူနေရာပေါ့တာရဲ့အဲ့လိုဟိုဘက်ရက်ကမှငုတ်တုတ်ပြည်နေတော့ဦးနန်ဦးနန်တော့ကျတော့ပုတ်နေတာ။အမုံမြောက်ကဝဲစားလာလားလေ။အေးတော့လုံချီရတယ်ကြည့်ရအောင်။မတင်းရော။သူကတော့ဘာဖေဖေတို့အင်းရဲ့လုံကြုံရေးအတွက်စောင့်ပေးနေရတယ်သူဆိုတော့ဘာသူကနိုင်ငံကိုစောင့်ရတယ်သူဆိုတော့တံတော်ကြီးပေါ်တိုင်းတော့လုံကြုံနေ။အော်အဲ့ဒါနဲ့တော့ဖေဖေပြောအောင်မယ်။နော်ဖေဖေတို့ဘေးအင်းကစီးပွားပြိုင်ပွဲတော့ကြည်လေ။ဟာဒေါ်ကြီးကဖေဖေတို့နဲ့ပြိုင်ပွဲမဟုတ်လား။မင်းမင်းနဲ့လည်းပြိုင်မဲ့ပေါ့ကွာအေးအဲ့တော့ तू ကနိုင်ငံရေးအနေနဲ့ပြောရမယ်ပေါ့တိုက်ခံပါတီပေါ့သားရဲ့ဟိုတော့ကြီးရတိုက်ခံတော့ကြီးရတိုက်ခံပါတီသားဟာဒီလိုမျိုးမတူညီတဲ့နော်ဒီလူ့ဘွယ်စီပေါင်းစီပေါင်းဆက်ပြီးဆောက်တာနိုင်ငံရေးလို့ပြောတာဟိုကတော့ပေါက်ရတာနဲနဲတော့သဘောပေါက်တယ်လို့ပဲပေါက်လေပြပြထက်ရှင်းပြကြည့်လို့ရှင်းပြရင်စီးစီးလို့လည်းနိုင်ငံတော်เอ๊ะนี่แหละไอ้ชินประมาณนี้เราเว้ยว่าประมาณนี้พี่เอาส่องนะฮะปกปุ๋ยเก๋ๆๆแต่ตบปอกอ่ะล่ะพี่ไอ้ชินนี่ก็ประกาศบอกอ่ะอ้าวแต่ปอกปกติก็บ้านประมาณนั้นก็ไหนก็ไหนบ้านประมาณนั้นไอ้พี่สรองกระเด็นลงมาအဲ့အန္တရာယ်ရမိုက်တာအကျယ်ကြီးပဲ။အဲ့လည်းအိတ်လုံးမှာ။ခုကကအားလုံးသိရတိုင်းပဲ certificate ဆိုတော့လုံခြုံရေးအောင်ဆက်နေတော့မယ်။ရမနိုင်ငံမှာအိတ်ချိန်မှန်တော့လုံခြုံရေးပဲဗျ။အဲ့ခါတယ်တန်းကြတယ်အတန်းကြတယ်တော့စီတော့စီနေလို့ဒီတင်နိုင်ရတော့အေးဆောက်တယ်ဘွာလာရောကဆုံးတယ်အာဘွာလည်းအေးအကောင်းတယ်တန်းနိုင်ရောအေးအာမိမမဆိုင်လေဟာဘွာကြိုက်တာအကုန်ယူဟာကြိုက်တာကုန်ပြီခုံတက်ယူပါခုံတက်ယူအဲ့ကလာလေလာရေဟာကလာလေပါလေဟာဝဲစားကြီးကတော့အိတ်နေပြီကွာအဲ့လောက်ကြပါဟောခိုးပုံကြီးဟဲ့ထားလေဟာအာပါလာဟာဘယ်လိုမှာဝဲဝဲဟာဝဲအတန်ကြီးလေးဦးတာပဲဟာဒီတော့ရှင်းပါချက်ပဲဝဲဖြူဖြူမေမေအစိုးရတဲ့ဒီစီဝိုင်းမှစီတော့ခေါမမေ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 ဟောက်အစိုးရမတားပါနဲ့ဟာခရရလည်းမရှိဘူးပဲရောက်တယ်ပြည်ဖြစ်သေးပါဘူးမန်နီစီတောင်းမယ်မန်နီစီတောင်းမယ်မန်နီဟာ
လို့ပါနေကိုဟမ်သွားပါဘူးကွာဒီသူဆိုတဲ့မှတ်နေရတယ်စီးပွားရေးသမားဖေဖေဘုံသွေးဆုံးမှုခံရပြန်ပြီအာတမတော်ကြီးရှိသေးတယ်ဦးနန်းစီသွားခေါ်မဦးနန်းဦးနန်းဦးနန်းဟောတုံတုံတော့မထုတ်တော့အေးအေးဟောຢາເດຢາເດຢາເດတိုင်ຈານပါတီတော့ជីຊິတယ်ອັນຕີຈີມັນຍີເດຍີເດປາລູກູບ້ານອັນຕີဟုတ်ລະຕາອັນຕີແລ້ວກຸນີຈິນມາໃຫ້ກ່ວຍດາບິເມອ້າຕາໂລອິງວີຫມູອັນຕີກະລາບີກຸນີໄປລູບໍ່ຢາກຫືອະກຸນີບໍ່ໄປຫນາຍແມ່ອະກຸນີໄປແມ່ສູ່ຫຍໍ້ເລັດແຈອະມາໄປບໍ່ໄປຊິຫນາຍລູວ່າຕາຍຕາແຍພິພິມິມິມັດຕີແມ່ອຸນັນລູວ່າຍາອຫນູວ່າລະຕາຍສິດບໍ່ກ້າວມາອູກ່ວຍກ້າວຢູ່ဆိုရလေခေါ်လို့ပြန်ဩတိုက်ခံပါရီတော်ကြီးကြတော့လေအာနာမရှိလို့တဲ့ကိုလိုမရဘူးတဲ့ကိုကဘလို့တဲ့ဆိုရမေမေကြောက်လေခေါ်ကလေးခေါ်ကလေးအဲ့ဟွန်းကာလနဂါအိတာတော့ဟောစီဝိုင်းတမကြတော့လေကြီးရောဘဲမမဒီပြည်သူကြီးကအနိုင်ကျင့်တယ်ညာရောမရှိဘူးလုံနေဟွန်းတမတော်ကြီးကြောက်လေအိတ်ပြောနာအတော့အကူရတယ်အာဒီပါကွယ်ဖေဖေပြောတဲ့နိုင်ငံကြီးဆိုတာတော့လူအဖြစ်သဘောပေါက်လိုက်ပါပြီဖေဖေဟာနိုင်ငံကြီးနိုင်ငံကြီးနိုင်ငံကြီးပေါက်ပြီလားပေါက်ပါလားခဏလေးနော်ပေါက်ရေးသွားထားလိုက်ကဲကဲငါတို့ပြောချင်တာလည်းပြောပြီးပြောချင်တာလည်းပြောပြီးဆိုတော့အကူညီလို့တဲ့လားဟာတော်တော့လေတော်ပြီပစ္စည်းလည်းပို့ပြီဘယ်နဲ့ကိုကြီးလုံးဆိုင်မှာကွာကူတာလေတော်ပြီနိုင်ငံရေးဆိုတာတော့กว่าမင်းတို့ပြောတော့ဩသူကလည်းကွာတည်ရင်လို့ကဲမင်းသမီးလေးခေါ်ရအောင်မင်းမေဟုတ်ခေါ်မေဆက်လက်ပြီးတော့เนาะချော်ပြီးမှာတော့ခေါင်းဆောင်မင်းသမီးချော်လေးမင်းသမီးမတ်ရွှေတန်းနဲ့ဖြစ်ပါလေဟုတ်ရဲ့ချူစားကြအောင်ဗျာThank you.
ကောင်းလားမလာဘူးလားဗျာမှားတာပေါ့ဗျာအဲမင်းသမီးပြောင်းသွားပြီအဲဒါနဲ့မင်းသမီးလေးကဘာတရှင်းလဲကွာနားလည်နော်ဩမင်းသမီးရတာမင်းသမီးသွားတာကွာမောကပါသူမှာ IMF ဒေတာဘန်းနဲ့ကျင့်တာကွာခုနကကူမောလို့ရတောင်ကွာဒါလည်းမင်းကျင့်နေတယ်ခုနကအကပြပြပြသွားတဲ့ချင်းကြီးကတော့ဘိုးချုပ်အောင်ဆင်းရဲ့စိုင်းဒီဝါဒနာဆိုတဲ့ချင်းကြီးဖြစ်ပါလေဒီဝါဒနာဘိုးချုပ်အောင်ဆင်းရဲ့ငယ်ရစိုင်းဒီဝါဒနာပါတယ်ဆိုတဲ့အကြောင်းကိုအချင်းကြီးစီကမန္တလေးသားသူရကရေးဆက်ပြီးကုန်ထားတာဖြစ်ပါလေမင်းသမီးရပါအဲ့ဒါပဲပြောတယ်မိလည်းမဆက်ဘူးအာသွားတော့လို့နော်မင်္ဂလာပါကုဏမယာကြီးမင်္ဂလာပါမင်းမီကျေးဇူးပါစေအနောက်ကအဲ့လိုပြောလိုက်တာလည်းပြောမယ်ရင်ခေါ်မှန်းတယ်အဲ့လိုဆိုဒီဘက်ကကုသပြုလားရှင်မင်္ဂလာပါမင်းမီကုသမဇိုင်းဝါမေအရင်လာပါတယ်မင်းမီဟောဟိုကကကိုတော်မြန်လားရှင်တုံဆုံးပါတုံလည်းပဲရှိကိုတုံရမှာမမေ့ဘူးတုံမှုဆုံးပါတော့အခုလို့ထူရှားတဲ့ဘွဲကြီးမှာဘုကျောင်းဆိုင်ရဲ့တတိယဒီဘွဲကြီးမှာတမီးအနေနဲ့ကိုတက်တဲ့အမှုပညာလေးနဲ့တခန်းတကန်နာအနေပေါဝင်ဖြုတ်ပြီးပင်ရတာအင်မတန်မှာပဲဝမ်းသာကုန်ပြီပါတယ်ရှင်ဒါမင်းမီးရေကျွန်တော်ညူလေးရောက်လဲသူကကြပြတယ်ပေါ့ပြောတာပေါ့ဗျာဟုတ်ပါတယ်ဟုတ်နဲ့မင်းမီးနောက်ဟွာလာမယ့်အစီအစဉ်ကပါလေးလည်းမသိဘူးနောက်ကပဲအစီအစဉ်လေးကတော့ရှိတဲ့မင်းသမီးလေးနဲ့အတူတူတွဲဖက်ပြီးတော့ဖြောပြင်းတဲ့အစီအစဉ်လေးပဲဖြစ်ပါလေအားလုံးရှုစားပြီးကြပါရှင်ရှုစားကြအောင်လားဗျာကြားမယ်ခင်ဗျာI see.